ုံးဝရေမင်္ဂလာပါမင်္ဂလာပါအကိုကျွန်တော် Golden City ရပါဟုတ်ကဲ့ပါရန်တော်မှာကြော်အိုအရင်တပတ်တော့လေမေလေးရဲ့ဒီ Golden City Live ကိုကြည့်ပြီးတော့အရန်စိတ်ဝင်စားလို့ဘောကကိုယ်တိုင်လာရောက်ပြီးတော့တေချာဆက်စုအော်ဟုတ်လားကျေးဇူးများကြီးတင်ပါကျွန်တော်တေချာလေးရှင်းပြပေးမယ်တေချာရှင်းပြမယ်နော်အကိုတေချာရှင်းပြပေးမယ်အခုရပိုင်းလဲကျွန်တော်တို့ဒီပေါ့နော်ဒီနာမည်ကြီးမင်းသားမင်းသမီးတွေကျွန်တော်တို့ဒီမှာစိတ်ဝင်စားလို့လာကြည့်ကြတာခဏကြားရဲအကို Golden City ရန်ဟစ်ဖြစ်နေရရပါရှက်ရတော့ကျွန်တော်တို့ရဲ့ Golden City Show ကလေးပေါ့နော်။ဟာ။ကျွန်တော်တစ်ချက်လေးကမော်ဒယ်လေးတစ်ချက်ပြပေးမယ်။ဟာ။အဲတော့ကျွန်တော်တို့ Show ကလေးပေါ့နော်။ဟာ။ကျွန်တော်တစ်ချက်လေးဒီ model ကြောင့်တစ်ချက်လေးရှင်းပြပေးပါမယ်။အဲတော့ကျွန်တော်တို့ model ပေါ့နော်။ဒါလေးကကျွန်တော်တို့ဒီရောကျွန်တော်တို့ဒီ Golden City Condo ကရန်ကုန်မြို့နဲ့ရန်ကုန်လမ်းမပေါ်မှာရှိတယ်။တကယ်ပေါ့နော် main နေရာမှာရှိတယ်။ပြီးလို့ရှိရင်ကျွန်တော်ဒီတဝင်းလုံးရဲ့အကျယ်က 8.3 acre ရှိတယ်။ 8.3 တော်ချယ်နော်။တဲ့ကျေးဇူးပါဒီလိုရှိရင်ကျွန်တော်တာဝါတွေအနေနဲ့ဆိုရင်လူနေတာဝါအနေနဲ့ဆိုရင်ကျွန်တော်တို့9လုံးပါမယ်လူနေတာဝါ9လုံးပါ9လုံးပါတာဝါဘလော့1နေပြီးတော့ဘလော့7ဒီ9လုံးပါမယ်အထအားဖြင့်33ထပ်အမြင့်ရှိရပါတယ်ဟုတ်ပြီလားနော်ရအောင်ပါဆိုကျွန်တော်တော့အမြင့်ဆုံးပဲပါကျွန်တော်ဒီလိုရှိပြီဆိုရင်ဒီမှာတော့ကျွန်တော် grade A အဆင့်ရှိတယ်ဆောင်းတော့ဖြတ်လာနေရပါနော် grade A အဆင့်ရှိတဲ့ office tower ကျွန်တော်တို့ပါမယ်ဟုတ်ဒါ office tower တော်တော်လေးတာပဲပြီးလို့ရှိပြီဆိုကျွန်တော်ဒီတန်းမှာဆိုရင် shopping mall ပါမယ်ဒီ shopping mall ကလည်းကျွန်တော် branded shopping mall ပါနော် branded shopping mall ပါတော့အဝေးကြီးမှာကျွန်တော်တောင်းဝယ်စရာမလိုဒီတန်းမှာကျွန်တော်တနေရာထဲမှာတနေရာထဲနော် shopping mall ပါဟုတ်ကဲ့ပြီးလို့ရှိပြီကျွန်တော် 7 နဲ့ 9 tower ကတော့ကျွန်တော်တို့လူနေ tower နဲ့အဲလူနေတာနဲ့ကျွန်တော် soho ပေါ့နော်ကျွန်တော်လူလဲနေလို့ရရုံငန်းနဲ့ဖွင့်လို့ရတဲ့ဘောမျိုးတွဲပြီးလုပ်လို့ရဒီနှစ်ခုပေါ့ဒါကတော့ block 9ပေါ့ဘာ block 89ပေါ့တွားကြဟာ89ပါဟုတ်ကဲ့89ပေါ့တွား soho ပေါ့နော်တွား soho ကြောင့်ရုံငန်းနေနဲ့ကျွန်တော်လူနေနဲ့တွဲပြီးလုပ်ထားတာပေါ့နော်ဟုတ်ကဲ့ပြီးလို့ရှိပြီဆိုကျွန်တော်ဒီ tower လေးရာဆို33နဲ့အမြင့်ရှိတာဖြစ်တော့တယ်ကိုလိုချင်တဲ့ view ကိုရွေးဝယ်လို့ရတယ်အဓိက view ကတော့ကျွန်တော်တို့ဒီရန်ကုန်မြို့အထင်ကရ view ပေါ့နော်အင်အားခံ view ရွှေတဘုံဘုရား view ကိုအဓိကမြင်ရနိုင်အဲ့တော့ကိုယ်ရွှေကုံဖျားကြိုက်တယ်ကြိုက်တယ်ဆိုဟုတ်တယ်ရွှေကုံဖျားကိုထူးကျင်တယ်ဆိုရွှေကုံဖျားပဲပေါ့နော်ဒါမှမဟုတ်ပဲအင်းရတန်ဖျားကိုမြင်တယ်ဆိုရင်အင်းရတန်ဖျားပေါ့နော်အဲသူကကြတော့ဟိုကျွန်တော်တို့မှဆိုမြန်နှုံးမြင့်ဓာတ်လေကားလေးပါမယ်အဲအပေါ်ဆုံးတက်လို့ရှင်ကျွန်တော်10မိနစ်တောင်မကြောက်ဘူးပြီးလို့ရှင်အဲတတာဝါမှာဒီဘက် block 567ဆိုရင်အခုဖွင့်မဲ့တာဝါလေးဆိုတတာဝါမှာ6ခန်းပဲပါတယ်ဓာတ်လေကားမြန်နှုံးမြင့်ဓာတ်လေကား3ဆင်အရေးပေါ်လေကား20ပါမယ်ဟုတ်ကဲ့ဟုတ်ဟုတ်ပြီးလို့ရှိရင်ကျွန်တော်ဆွမ်းလာတော့ဒီဟာလေးရှင်းပြကြင်တယ်အဓိကတော့ကျွန်တော်ဒီပန်းဉဏ်ကျွန်တော်ရှိမှာ 2.5 အေကကျဲဝင်းနဲ့ဒီပြင်သစ်ကန်ဝင်ပန်းဉဏ်ဥယျာဉ်ပုံစံကိုကျွန်တော်လှုပ်ထားတာပန်းဉဏ်ကြီးပါအိုးအကျဲကြီးပဲနော်ကျဲကြီးပဲ 2.5 အေကတော့ပါတော့ဒီပန်း 2.5 အေက 2.5 အေက 2 အေကပဲပေါ့နော် 2 အေကအဲ့တော့ကျွန်တော် green area ကိုကျွန်တော် 30% ကျွန်တော် 30 ရာခိုင်နှုန်းအသုံးပြုထားတယ်ဒီတဝင်းလုံးရဲ့ 30 ရာခိုင်နှုန်းပေါ့နော်ဟုတ်ကဲ့ဟုတ်ဒီပေါ်ဒီမှာဆိုရင်ကျွန်တော်တို့ဒီပန်းဉဏ်ဆိုရင်အပေါ်တစ်ဆင့်ကိုကျွန်တော်မြင့်တင်ထားတာဖြစ်တဲ့အတွက်ကျွန်တော်တို့ဟိုတာမန်ပေါ့နော်အပြင်လူတွေကျွန်တော်တို့တုံးမှုတော့ကဟိုနေအပေါ်ကလူတွေတော့ privacy ပေါ့နော်ဒီမှာလူတွေတော့ privacy ကျွန်တော်ထားပေးထားတယ်အဲဆိုရင် Golden City မှာနေတဲ့ customer တွေအတွက် privacy ဖြစ်အောင် privacy ဖြစ်အောင်တစ်ထက်မြင်ထားတစ်ထက်မြင်လားအာဟုတ်ဟုတ်ဒါပဲပေါ့နော်ပြီးလို့ရှိပြီဆိုကျွန်တော်တို့ဒီအပေါ်မှာပဲရေကူးကန်တွေအဲခလေးကစားခွင်းတွေအဲဒါလေခလေးကစားခွင်းကနှစ်ခုပါမယ်ပေါ့နော်ခလေးကစားတော့ပြီးရင်လည်းအပေါ်မှာပြပေးမယ်ဟုတ်ကဲ့တော့ခလေးကစားခွင်းက4နဲ့5ကြားထဲမှာတစ်ခုကျွန်တော်3နဲ့ကျွန်တော်တို့2ကြားထဲမှာတစ်ခုပါမယ်နှစ်ခုပါနော်နှစ်ခုရေကူးကနှစ်ခုပါရေကူးကမခလေးကစားခွင်းဟုတ်ခလေးကစားခွင်းနှစ်ခုရေကူးကတစ်ခုဒီမှာရေကူးကက block 7ပေးပါဒီမှာတွေ့ပြီတွေ့ပြီဟုတ်ကျွန်တော်ပြီးရင်ပေါ်လိုက်ပြပေးမယ်တခြားဟုတ်ကြည့်မယ်လေဟုတ်ပြီးလို့ရှိပြီဆိုရင်လည်းဒီ block 6နဲ့7နဲ့ကျွန်တော်အောက်မှာဆိုရင်ချင်းလေးရှိမယ်အဲ့ဒီ block 5အောက်မှာဆိုရင်ကျွန်တော်တို့ဒီ public kitchen ပေါ့ကျွန်တော်ပြင်ပြပေးမယ်ဟုတ်ပြပေးပါဦးပြီးလို့ရှိရင်ဒီမှာကျတော့ကျွန်တော်တို့အားသာချက်ကတော့ဗာလဲဆိုတော့ဒီ public လဲမှာဆိုရင်ကျွန်တော် retail shop တွေရှိမယ်24နာရီပေါ့နော်ကျွန်တော်တို့ဒီတချို့ဆိုရင် convenience store တွေပါမယ်အဲ့ဒါမျိုးတွေပါမယ်ဟုတ်ဟုတ်မိုက်တယ်နော် Golden City မှာနောက်အားသာချက်တစ်ခု24နာရီကျွန်တော်မီးရဒီချိန်မှာမီးရပြတ်တယ်ဟုတ်ကဲ့ဟုတ်အဲ့တော့ကျွန်တော်က24နာရီကျွန်တော် backup generator တွေလည်းအဆင်သင့်ပါတယ်အဲ့တော့ဒီ Golden City မှာနေမယ်ဆိုရင်တနေရာထဲမှာပြည့်ပြည့်စုံတဲ့ facility ကိုကျွန်တော်တို့ရသွားမယ်အာတကယ်ကိုပြည့်ပြည့်စုံတာပေါ့နော်ဟုတ်တယ်ပါဟုတ်ပါဟုတ်အဲ့ဒါဆိုကျွန်တော်တစ်ချက် location လေးကျွန်တော်တစ်ချက်လေးရှင်းပြပေးမယ်ဟုတ်ကဲ့ပါကျွန်တော်တို့ဒီ Golden City location လေးရဆိုရင်အဲ့ကျွန်တော် location ကဘာအားသာချက်ရှိလဲကျွန်တော်တစ်ချက်လေးရှင်းပြပေးပါအာဒါတော့ Golden City ရဲ့ location ပေါ့နော်ကျွန်တော်တို့က location ကဆိုရင် Golden City location ရန်ကုန်မြို့နယ်မှာရှိတယ်ရန်ကုန်မြို့နယ်အဓိကပြောချင်တာကျွန်တော်အစိုးရပတ်လည်ထဲမှာ second downtown လို့ကျွန်တော်တို့က
อ่าว่าบ่เนาะสัวสัวเนี่ยสแกนดาวน์เนาะนี่เนี่ยเลิกถ่าล่ะบ่รู้เลยสปังวินจิมาสปังวินจิงกองนี่นายอยู่เว้ยอดิก็เนาะจนเราโกเรนซิตี้หน้ามาสิเอี้ยแกงโหลแหล่ช่องตัวมาสิเซมเน่ลาไปจนเราไว้อ่ะโอเคเป็นชวยตะบงพยาบิวฤเลยจนเราเมียอ่ะบ่เนาะอดิก็เนาะจนเรานามาสิอ่าบ่เนาะโฮเทลนี่เนี่ยสิโดนาโฮเทลนี่ดาမျိုးบ่เนาะโฮเทลนี่จนเรามาเมลียโฮเทลนี่ดาမျိုးนี่ปามา အဲ့တော့ဒီမျိုးနယ်မှာတွေမှာကျွန်တော်ဖိုင်ဆာဆင်းရှိတဲ့ဟိုတယ်ပါဖြစ်တဲ့အတွက်လိုကေးရှင်းအရောပြောစရာမလိုအရန်ကောင်းတယ်ဗောနော်ဒီမှာအဲနားသားတွေဆိုလည်းအရန်စိတ်ဝင်စားတင်နေရတယ်ဗောနော်ပြီးလို့ရှိပြီဆိုရှော့ပင်းမောလ်အနေနဲ့ဆိုကျွန်တော်အနည်းဆုံးကရန်ငင်းစင်တာဒီနားလေးငါးမိနစ်တော့လမ်းလျှောက်သွားရတယ်ဟုတ်တယ်နော်နီးတယ်ဟုတ်ကဲ့ရန်ငင်းစင်တာရှိမယ်ပြီးလို့ရှိရင
ใช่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 ใช
ဟုတ်ကဲ့လိုင်းမိလေးရဲ့ဒီကိုရင်စီတီလိုက်ကိုကြည့်ပြီးအရန်စိတ်ဝင်စားလို့ဟုတ်ကဲ့လိုင်းမိလေးမှာအိနှစ်ဖက်ပေါ့နော်ဟုတ်ကဲ့လိုင်းမိလေးမှာအိနှစ်ခုအပြိုင်အလဲမှာရှိတာကဘာကြီးပြလိုင်းနဲ့ဝေးစားနေတာလမ်းဟုတ်ကဲ့အိနှစ်ခုပေါ့နော်အဲ့ဒါကျွန်တော်တို့ဒီကိုရင်စီတီကနောက်တစ်ထူးခြားချက်လေးရှိတယ်ကျွန်တော်တို့မှာဒီမှာစုတ်ရရအောင်နော်ဟုတ်ဒီစုတွေအကြောင်းလေးကျ
ตัวนั้นก็เชื่อไปเลยแต่แกเป็นไล่เป็นเจ้าอยู่สู้ไปแล้วสู้ไปแล้วพี่เราที่มาเรียนแล้วสู้เลยใช่ไหมเนาะถ้าส่วนนี้ที่กองทุนที่ปัญญาสู้เลยสบายที่มอเนาะสู้เลยเรื่องดีซีเอสอาร์สู้เลยที่สู้เลยใช่ไหม ทุนนี้เราก็มาที่มาเลี้ยงเราเชียบเนาะที่กองทุนจะเนาะปนดูสู้เลยจะเนาะยากเบสกองทุนโอเคสู้เลยสู้เลยยากนะครับตาเรียสู้เลยเนาะโอเคครับไอ้เราที่มาดีอาร์โอ้เดี๋ยวมันส่วนตัวนี้เรามาส่งในนายาตัวนี่รู้ทันเลยแล้วโอเคครับที่สู้เลยยากแต่แกโอ้เราขอบนะอามาเก่งจะไปเลยสู้เลยจะเนาะดีสู้เลยยากนะจะไปดีสาวดี ถ้าเราโกลเด้นซิตี้กาบะเกมอ่ะเนาะโกลเด้นซิตี้กาบะเกมอ่ะส่วนนี้ฉะนั้นเราตะแคงเวนจังจะซีโน่เนี่ยไปอ๋อตะแคงเวนแล้วอาตาจะก็มาแกนิกกาบะที่กาบะอาตาจะก็จังขยี้ไปตัวเมย์กาลีบาลีจะทากันไหมส่วนเท่าไรแต่ตอนนี้แต่จะทากันเลยกาวที่มาเช็ดตัวมาดิปูจามเลยจังก็มาเนี่ยดูพิจารณ์เลยอ๋อเดี๋ยวอารมณ์ปูจามเราเป็นมือสูงมา ยาดูดูเท่านั้นแค่นั้นเองเนาะจังหวะเรามาแกนิกเสร็จเลยนะเด็กเส้นเลือดเสร็จเลยเนาะเราทำไปแล้วเสร็จแล้วถ้ามากาบะกินยาเลยแค่วันที่สี่ยาเส้นเดียวอ๋อกาบะกินเลยเส้นปูจามเลยเนาะปูจามเราแค่วันที่สี่นู่นเนี่ยที่เราดีพอมาแล้วจังหวะกาบะกินเราเช่าจังหวะจิบบะมาเลยกาบะกินอ๋อเหรอสักการะตัวเนี่ยมีตรงมาทาบีทาบ่อ๋อโอเคเหรอแต่กูเอ๋กาลีเลยลูกเชื่อไม่มาปุ้มไม่มาเลยเส้นปูจามลูกพี่ว่ากาบะกินเนี่ยยาด้วยเลยเส้นปูจาม
ဒါတော့ကျွန်တော်တို့ Golden City ရဲ့ gym ပေါ့နော် gym fitness အာ one fitness ရဲ့ gym ပေါ့ဒါ one ပေါ့နော် oh one fitness one fitness ဟုတ်မင်္ဂလာပါဟုတ်လိုက်ပြ gym so ဒီမှာက Golden City မှာနေတဲ့ customer တွေ gym လာဆောက်လို့ရရပါပေါ့ဒီမှာဆိုရင်ကျွန်တော် Golden City customer တွေကိုအထူးဟိုဆော့ဖို့အတွက်လုပ်ပေးထားတာအထူးကကျေနော်တဲ့တဲ့ဒီမှာလည်း gym ဆော့နေတဲ့လူတွေရှိတယ်ဒီဒါတွေအားဆိုရင်ဂျင်းဆက်တွေပေါ့။အော်ဒီအပေါ်တက်ကအဒီအရေးကတော့ကျွန်တော်ရုံးငန်းတွေပေါ့နော်။ရုံးငန်းဒီအောက်မှာကျွန်တော်ဆော့နေတာ။ဒါဒီ brand တွေအားလုံးက US brand တွေကျွန်တော်သုံးပေးထားတယ်။အဆော့တွေတွေအတွက်လည်းဟိုပေါ့ကောင်းအောင်မုံဆော့လို့ရအောင်ပေါ့နော်။ဒါကြောင့်လုပ်ပေးတာဆက်တွေအကောင်းစားတွေလည်းသုံးပေးတာ။ဒီမှာဒီဆက်တွေရောဒါပြေးတဲ့ဆက်တွေဆိုလဲတကယ် US made တွေပဲကျွန်တော်သုံးပေးတာ။ဟုတ်။ဟာ။ကျွန်တော်ဟိုဘက်လေးလည်းပြင်တစ်ချက်လိုက်ပြပေးမယ်။ဟုတ်ကဲ့။ဒီမှာလည်းရှိတယ်ဟုတ်။အော်ဒါဟုတ်ဟုတ်နော်စတဲ့ရန်ကောင်းတယ်ကျွန်တော်ဆို US made ဟုတ်ဟုတ် US made ဒီနော်ဟုတ်တယ် US made ဒီမှာပေါ့စင်းနေပါလေထိုးလို့ရပါထိုးလို့ရပြန်လာနော်ပစ္စည်းတွေလည်းတကယ်ကိုဂျင်ဆော့တဲ့ပစ္စည်းလေးတွေလည်းတေချာထားပေးထားတာနော်တေချာလို့ပေးထားတယ်တေချာပတ်သက်ရရပါတော့ဟုတ်ကဲ့ဟုတ်အခုနောက်ပိုင်းတော့လူတွေကကြတော့ဒီအာရသာဘောက်အရန်ဟုတ်တယ်ကျမကြီးလိုက်စားလာကြတယ်ဟိုဘက်ဒီမှာလည်းရှိသေးရဲ့နော်ရှိတယ်ဟိုဘက်ဒီမှာတောင်းလျှောက်သူအခြေကြီးပဲဒီ square feet ကကျွန်တော်တို့square feet 6000တော့ကျယ်တယ် square feet 6000အခြေကြီးပဲဒီကအခြေကြီးပဲနော်အခြေကြီးပြီးတော့အကိုတို့ဒီဟိုကရိယာတွေကစတေချာထားပေးထားညီမတွေ့ရတယ်ဟုတ်တယ်ဟိုမှာဆိုရင်လည်းဟိုဘောက်ဆင်ထိုးတဲ့ဟာတွေပြီးတော့ညီမတို့ဒီပါလဲယောဂအလိတ်တွေရောဟုတ်တယ်ဟုတ်ဟဲ့လိုနော်ပြီးတော့ဟိုဘောက်ဆင်အခုကကမင်းကလေးယောက်ျားလေးပါမဟုတ်မင်းကလေးကပေါ့ဆင်ထိုးလာတယ်ဟုတ်တယ်ညောင်းရမှာစိတ်ဝင်စားတယ်ဒီမှာတွေ့ရမင်းကလေးဒါထိုးကြတယ်ဒါဝင်းဝါတို့ဆော့မယ်ဆိုလဲဒီမှာအထူးဟိုပါဒီမှာဆော့လို့ရဒီမှာ trainer တွေဆိုလဲအရန်ကောင်းတယ်ပေါ့နော်ဒီက trainer ဆိုရင်ဘယ်လောက်ထိကောင်းလဲဆိုတော့တို့ရဒီမှာဆိုရင် trainer professional trainer တွေကိုတေချာစနစ်တကျနဲ့တို့ရ trainer ငှားကြင်လာငှားလို့ရတယ်ပေါ့ trainer ရှိတော့ကောင်းတာပေါ့ trainer ရှိတော့ကောင်းတယ်ကိုယ့်အကိုဆော့ရတဲ့ trainer ကဘေးနားနေပြီး guideline ပေးတော့ပို့ပြီးတော့ကိုလိုချင်တဲ့ပုံစံမျိုးပေါ့ body structure မျိုးရတာပေါ့နော်ဟုတ်တယ်ဟုတ်တယ်ဟုတ်ကဲ့မှကြည့်ရပစ္စည်းတွေတော်တော်ဆုံးတာဟုတ်တယ်ဗျာဒါကြီးဆိုလက်ဆက်တွေကိုအကုန်ရှင်းတာပေါ့နော်ဟုတ်ဒီဆက်တွေဟောဟုတ်ဒီနေရာနေဖောက်ဟုတ်ဒီဘက်တွေမှာလည်းရှိတော်တော်ဆုံးတယ်နော်ကိုဟုတ်တယ်ဟုတ်တယ်ဟုတ်6000 square feet ဆိုတော့မနည်းဘူးနော်ကျယ်ကြီးပဲကျယ်ကြီးပဲအဲ့ဒါကျွန်တော်တို့ဂျင်လေးတစ်ချက်ကြည့်ပြီးသားပြီဆိုတော့ကျွန်တော်တို့ဟိုပါပေါ့ဟိုအပေါ်လေးကိုကျွန်တော်တို့ချက်သွားကြည့်ပေါ့သွားကြည့်မယ်နော်ဟုတ်ကဲ့แกอะกูโลเซ็ชชินๆเนี่ยไลฟ์ชินไปแล้วกูเจื้อสุดติมาอ่าจนเราก็เลยลาจี้ตาตลอดเจื้อสุดติโอเคအဲ့အကိုတို့ဆောင်းရတော့ဂျင်ကြည့်ပြီးသားပြီဆိုတော့အခုကိုဒါဂါဒန်လေးကိုလိုက်ပြပေးပါဘောနော်ဒါအကိုတို့ရဲ့ဂါဒန်ဒါကလေးကစားခွင့်လေကလေးကစားခွင့်ဒီဂါဒန်မှာကလေးကစားခွင့်ကတစ်ခုတောင်ပေါ့နှစ်ခုရှိဟုတ်နှစ်ခုတောင်ရှိရလားနှစ်ခုရှိအကိုတို့ဒီ block 5နဲ့ဒီ block 4ဂျားထဲမှာတစ်ခုဟုတ်အဲ block 2နဲ့ block 3ဂျားထဲမှာတစ်ခုရှိရယ်ပေါ့နော်ဒါတော့ကိုတို့ဂါဒန်ပေါ့ဒီဂါဒန်ကဆိုရင်ကိုတို့ရှင်မှာဆိုရင်တကယ်ဒီပေါ့နော်ဒီမှာဟိုဝယ်ထားလူတွေတော့တကယ် relax ဖြစ်တဲ့နေရာဘာဖြစ်လို့လဲဆိုတော့ဂါဒန်ဒီကိုတော့နှစ်ဧကခွဲတော့ပါနှစ်ဧကခွဲတော့နော်နှစ်ဧကခွဲတော့ကျယ်ကြီးပဲဟုတ်တယ်အဲ့ဒီဂါဒန်ကလည်းပြီးတော့တာမဂါဒန်မျိုးမဟုတ်ပဲနဲ့ကိုတို့ပြင်သစ်ဂန်ဒဝင်ပေါ့နော်တကယ်ဥယျံပုံစံမျိုးကိုတို့လောက်တာပြင်သစ်ဒီဇိုင်းနဲ့ကိုတို့ပုံဖော်ထားတယ်အဲ့အခုကြည့်ရတော့မှလေစပန်းနေအများကြီးပဲနော်အပင်နေအများကြီးနဲ့ဟိုတကယ်ညီမတော်မှ relax ဖြစ်တယ်ဟုတ်တယ်ဟုတ်ကွန်ဒိုဆိုပေမဲ့ကိုပိုင်လုံးချင်းနဲ့နေရတယ်လို့ပဲဟိုဒီကွန်ဒိုကကျွန်တော်တို့ကတာမန်မြေကြီးမှာလုပ်ထားတာမဟုတ်ဘူးကျွန်တော်က level တစ်ထပ်ရှိတဲ့အမြင့်မှာကျွန်တော်တို့ကအခုကတင်ထားတာအော်အဲ့တော့လုံခြုံမှုအရန်ကောင်းတယ်ဒီတိုင်းညာ privacy ရန်ကြတယ်ဒီမှာနေတဲ့လူတွေကလေးတွေလူကြီးတွေကလေးဆိုလဲမနေ့တစ်ချိန်ညနေချိန်တော့သူတို့ဆော့ကြနေမပူတဲ့အချိန်တွေဆိုတော့အရန်နေလို့ကောင်းတယ်ပေါ့နော်တွေ့ရခုနကကလေးတွေစိတ်ကြီးနေတာတို့ဘာလို့တွေ့လိုက်တယ်တွေ့လိုက်တယ်လေဟုတ်ဟုတ်ဟာလေကလေးဆိုဒါလွတ်လွတ်လပ်လပ်ပေါ့နော်ဒီမှာဆိုရင်မိဘတွေအတွက်ကလုံးဝလုံခြုံစိတ်ချမှုကိုအရန်ပေးနိုင်တယ်ဟာဟုတ်တာပေါ့ဟိုတကယ်ကိုကလေးတွေအတွက်ကောလူကြီးတွေအတွက်ကောဟိုလုံးဝကို privacy ရှိတယ်ပြီးတော့ဒီဟိုအသက်ကြီးရဲ့လူကြီးတွေပေါ့နော်အလုံးညီမတို့အဖေအမေတွေဆိုလို့ရှိရင်လည်းဒီကားထဲမှာညနေဘက်ဆိုရင်လမ်းဆင်းလျှောက်ဒီတပိပန်းပင်တွေရဲ့ဘယ်လိုပြောလဲ relax ပေါ့နော်ဒီကောင်းလေးတန်လဲရတာပေါ့ဟုတ်
ပြီးတော့လူကြီးတွေဆိုလည်းမနေ့တစ်ချိန်တော့ညနေတစ်ချိန်ပေါ့နော်လမ်းလေးဥမာနှစ်အိတ်ခွဲဆိုတော့ဟိုဘက်ထိတ်နေဒီဘက်ထိတ်ကိုကျွန်တော်တို့လမ်းနှစ်ဘက်သုံးဘက်လောက်ရှောက်လိုက်ရင်ထွေးပြန်သွားအာဟုတ်ကဲ့ကျွန်တော်အဲ့လိုမျိုးပေါ့နော်နှစ်အိတ်ခွဲဆိုရင်နော်ဟုတ်တယ်တော်တော်လေးကျယ်တယ်ဟုတ်တယ်ပြီးတော့လုံခြုံမှုကလည်းရန်ကုန်ကျွန်တော်လုံခြုံမှု90လောက်ရှိတယ်ပေါ့ဟုတ်ကျွန်တော် flat assist system အနေနဲ့ကျွန်တော်တို့ဒီပန်းညံဘော်ကိုကျွန်တော်တောက်ခဲ့ရမယ်ဒီပန်းညံဘော်ကိုရောက်တော့မှအဲကျွန်တော်တို့ဒီပန်းညံဘော်တောက်ဖို့အတွက်ကတ်လိုတယ်ပေါ့နော် flat assist system လေးကျွန်တော်တို့ဖြတ်တဲ့ပုံစံဟုတ်တယ်ဟုတ်တယ်တွေ့ရတွေ့ရကတ်နဲ့ဖြတ်ရတာပေါ့အဲ့လိုပုံစံ90တောင်90တောင်ပြီးတော့နောက်တစ်ခုကလူလုံခြုံရေးတွေရှိမယ်24နာရီပေါ့နော်ဟုတ်ကဲ့ပြီးလို့ရှိရင် CCTV တွေရှိမယ်အဲ24နာရီပေါ့နော်အဲပြီးလို့ရှိပြီဆိုရင်ကိုတို့ရဲ့ဒီ intercom system ဆိုတာဒီအခန်းလေးမှာပေါ့နော်ဧည့်သည်လာမယ် intercom system လေးရှိအော်ဟုတ်ဟုတ်ဒါလောက privacy ရှိရပေါ့နော် privacy ရှိတာဒါနဲ့ကျွန်တော်မိတ်ဆက်လေးပေးရအောင်ဒါကျွန်တော်တို့အခုဖွင့်မဲ့ tower အစ်စ်ပေါ့နော်ဟုတ်တယ် tower အစ်စ်လားဟုတ်တယ်ဟုတ်တယ် tower block စ်ပေါ့နော် tower စ်ပေါ့အော်ဆက်ရလားသူကဟိုအထက်ကလည်း33ထပ်ပဲမြင်အဲဆိုညီမပြီးရင်ဆက်စုမယ်နော်အပြင်လိုက်ပြပြီအပေါ်မှာရှိဒါကတော့ငားခဲ့လားဒါကတော့ကျွန်တော်တို့ဒီမှာပေါ့ဒီပန်းညံပေါ်မှာကျွန်တော်ငားလေးတွေကျွန်တော်တို့ပါတဲ့ဒီဥယျံပုံစံလေးလောက်တာတကယ်ကို garden ရဲ့ vibe ကိုတကယ်ကိုရရှိတယ်နော်အဲဆိုကျွန်တော်တို့ဒီဘက်လေးဒီ garden လေးတောင်းနေတဲ့ဟိုနေ့ကျွန်တော်ဒီ garden လေးကိုလည်းထပ်ပြီးကြည့်ကြည့်ရမှာဟုတ်ကဲ့ဟုတ်ဟုတ်ဟုတ်အားနဲ့ကပတ်လန်းလေးတွေကကျွန်တော်မအားတာချက်ရှိတယ်။ဘာလို့လဲဆိုတော့ပတ်လန်းကကျွန်တော်တပြေးတည်းဟိုတစ်ဖောက်တည်းမဟုတ်ပဲကျွန်တော်တို့ကဝိုက်ဝိုက်လေးဝိုက်ဝိုက်ကလေးဟုတ်တယ်ဟုတ်တယ်။ကျွန်တော်တို့မှာဟိုဆက်လာပြောလမ်းဟောပေါ့နော်လိုတလိုလေးရှောက်ပြီးရင်လည်းလိုတလိုလေးပြေးလို့ရတယ်။တဘာဝပေါ့နော်တဘာဝ။အခုတကယ်ဟိုလေဟိုဒီဇိုင်းကဆောက်ပြီးတော့အခုအကွေးအကောက်ကလေးတွေပါတယ်ဆိုတော့လေတကယ်ညောတော်တော်သဘောကျတယ်။ဟုတ်တယ်ဟုတ်တယ်။အဲ့တော့ဒီပန်းညံလေးမှာဆိုရင်ဒါဝင်းဝါတို့အနေနဲ့ဆိုရင်လည်းဒါဟိုပေါ့နော်ဒီမှာလာပြီးဟိုဝယ်ထားမယ်ဒါမို့ဒီမှာဟိုဒီမှာကြည့်နေတဲ့လူတွေဝယ်ထားမယ်ဆိုရင်ဘာပြောပြောမမအောင်နော်မမအောင်ဘာလို့လဲဆိုတော့ဒီလိုပန်းညံမျိုးပါဖို့ကတော့ဒီပန်းညံကိုကျွန်တော်တို့ကစုရတာလေကျွန်တော် green ဟိုကစုလို့ရတာအဲ့တော့ဒီအာရှပေါ့နော်အာရှမှာဟုတ်အာရှမှာစုရတာတော့ဒီ green ဟိုကစုရတာစိန်းလန်းဟိုက30ရာခိုင်နှုန်းကျွန်တော်တို့ကဒီအေးရအောင်လုပ်ပေးတာအားဒီကိုလိုကြီးရဲ့30ရာခိုင်နှုန်းကိုဒီ garden pay လောက်ထားဆိုဩတကယ်ကိုနော်ဆူရထိုက်ပါရဲ့ဟုတ်အဲ့ဆိုကျွန်တော်ရေကူးကန်လေးတစ်ချက်ကျွန်တော်တို့ဟိုတတ်ကြည့်ရအောင်ကျွန်တော်တတ်ကြည့်မယ်လေဒီနည်းလောက်ပဲဟုတ်ကဲ့ဟုတ်ဟုတ်မင်္ဂလာပါဝင်ပါလေဒါတော့ဒီကိုရို Green City Condo ရဲ့ရေကူးကန်ပေါ့ဟုတ်ဟုတ်ကဲ့အဲ့တော့ဆိုလို့ရှိရင်ကို live မှာကြည့်နေပုတ်သက်ကြီးရောဝင်ပါရောဒီရေကူးကန်ကြောင့်လေအခုအရှင်းပြပေးပါဟုတ်ကဲ့ကျွန်တော်တစ်ချက်ရှင်းပြပေးမယ်ဒီရေကူးကန်ဆိုလို့ရှိရင်ကျွန်တော်တို့ပေအကျန်နေလဲဆိုတော့45ပေကျွန်တော်တို့85ပေဝင်ကျွန်တော်ကျဲတယ်ပေါ့နော် Olympic site မှာကျွန်တော်ရှိရပေါ့တော်တော်ကျဲတာပဲနော်ကျဲတယ်ပဲကျဲအခုလည်းဒီမှာရေကူးနေတာလွတ်လပ်လပ်ပေါ့နော်ပြီးတော့ဒီရေကူးကန်ရဲ့ဒီပုံစံကတော့ကျွန်တော်တို့လွတ်လွတ်လပ်လပ်ကူးလို့ရအောင်ကျွန်တော်တို့ကရာသီဥတုနဲ့ပေါ့နော်ဟိုကိုလိုချင်တဲ့ရာသီဥတုမှာဆင်းကူးနိုင်အောင်ကျွန်တော်တို့ကလုံးဝ open ဖွင့်လာပေးတယ်ရေကူးကန်ပေါ့နော်ဟုတ် open ဆိုအပွားကကောင်းတယ်ဟုတ်လေရှိခံစားလို့ရမယ်ဘီလေးကိုလည်းကြည့်လို့ရမယ်ဟုတ်ပါတော့ဟုတ်ပါတော့တော်တော်မိုက်တယ်ဟုတ်ပြီးလို့ရှိရင်ဒီရေကူးကန်မှာလေအော်တိုကျွန်တော်ရေသန်းစနစ်တွေပါတယ်ဗျာအော်တိုရေသန်းစနစ်တွေပါတယ်ဖြစ်တဲ့အတွက်ကူးတဲ့လူတွေအတွက်လည်းစိတ်ချရတယ်ဟိုပေါ့နော်ဟိုဆန္ဒပြောတော့အန်ရီတွေပါတယ်မဖြစ်ဘူးဒီရှေးမှာဆိုရင်ပေါ့နော်ဟုတ်ဆိုရင်ကျမ်းမာရေးအတွက်လည်း safety ဖြစ်တာပါ safety ဖြစ်တာပါနော်ပြီးလို့ရှိရင်ဒီမှာလုံခြုံမှုအတွက်လည်းကျွန်တော်တို့ဒီမှာဟိုစောင့်နေတဲ့ဝန်ထမ်းတွေလည်းကျွန်တော်ရှိတာဖြစ်တဲ့တော်ဒီမှာပေါ့နော်အန်ရီတွေပါလည်းမရှိကလေးတွေပေါ့ပြီးတော့အပြင်လူတွေလည်းပေးမကူဘူးပေါ့နော်အပြင်လူတွေလည်းကျွန်တော်တို့ကပေးမကူပါဒါကော private ပေါ့နော်လုံးဝဒီမှာရှိတဲ့လူတွေတော့တီးတဲ့ကျွန်တော်တို့ကလုံခြုံမှုဟိုပေါ့နော်စိတ်ချမှုကျွန်တော်ပေးချင်တာဖြစ်တဲ့ဒီရေးကူးကန်အဲ့ဆို Green City က Green City မှာနေတဲ့ customer တွေကို safety ရော privacy ရောအသေးချာလေးဂရုစိုက်ပေးထားတယ်ဟုတ်ပါလားဗျာဒါတော့ဒီကတော့ကလေးရေးကူးကန်ပေါ့နော်ဒီမှာကလေးတွေပါတဲ့မိသားစုတွေဆိုလည်းကျွန်တော်ဒီမှာကလေးတွေရေးကူးမယ်လူကြီးတွေကဒီမှာကူးမယ်ပေါ့နော်ကလေးနဲ့လူကြီးမိသားစုတူကူးကြတယ်ကျွန်တော်ကူးလို့ရတယ်ပေါ့နော်ကလေးကံလည်းကျဲတယ်နော်ကလေးကံလည်းကျဲတယ်ဗျဒီကလေးဆိုရင်ညနေစောင်းဆိုကျွန်တော်ရေးကူးတယ်မနေ့ဆိုလည်းဒီလိုနေ့တွေဆိုရင်တော့ကျွန်တော်ဒီမှာပေါ့နော်ရေးလို့လို့လည်းကျွန်တော်ကူးနေကြတယ်ပေါ့ဟုတ်ရဲတော့နော်ဟိုဟာတေချာကိုရေးကူးကံလည်းတေချာကူးဆိုင်ပြီးတော့ကလေးကံလူကြီးကံကိုတေချာလုပ်ပေးထားတယ်နော်ဟုတ်ပါတယ်ဗျဟုတ်အဲ့ဆိုကျွန်တော်ရေးကူးကံလေးကြည့်ပြီးသွားရင်ကျွန်တော်တို့ဟိုကအယောင်ဘက်ကကျွန်တော်တို့ဒီကဝန်ထမ်းဖြစ်တဲ့မမေဦးနဲ့ကျွန်တော်တစ်ချက်လေးဟုတ်ကဲ့ပြည့်ပြည့်ပြင်မယ်နော်ဟုတ်ကဲ့ထေချာကြည့်ကြမယ်လေဘာလို့ဆိုတော့ဟိုကငကိုရဲ့ live မှာလေးကစိတ်ဝင်စားနေတယ်ဆိုဟုတ်ကဲ့ကျေးဇူးပါကျွန်တော်ထေချာလေးရှင်းပြပေးပါမယ်ဟုတ်ကဲ့ထေချာလေးရှင်းပြပေးပါမယ်ဟုတ်
มาเนเนลิมาไม่เสร็จไปป่ะอ๋อโอเคป่ะညီมาลีอะมารอดีมาโปรเจกต์ซีเมนเจอร์นี่เนี่ยตาวินอยู่ท่าเลยไม่มีอูป่ะညီมาลีโอเคๆๆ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 ๆ
life go piye thi chi be ja au no di ma lucky draw ya le 3000 Wario maru lewa mepau bi mani mari. Oh, adilu bo nyamaru ye life mo chi ni jare. Prita ji ka like and share li lok bi yame. Comment maru di emoji lama pongsan li bo no. Okay. Emoji tong ku mai bi yo like and share li lok bi me. Lucky draw ko pao ka san lo yare. Su ji tong su raw ne. Okay. Ma guna byo daw la tatiya su. Tatiya su ha. Ha. Tatiya dutiya su wa jaro maru air flyer ne USD 4 daw. ยูเอสดี4ดาวติติไปมาตะเดียวสู่ก็တော့တတိယဆိုတော့ငါးတောင်ညီမလေးပထမဆိုတော့3ดาวဟုတ်ပြီပါဆိုတော့တတိယဆိုတော့4ดาวတတိယဆိုတော့5ဟုတ်တယ်တတိပိနဲ့မအားလို့ပို့ပို့ပြီးတော့ဟာလောက်ပြီးတာညီမလေးဟုတ်ကဲ့ပြည်သက်ကြီးလဲအစားဆုံးလေးကြည့်ပြီးတော့ပြီးလာပြီနော်ဟုတ်ကဲ့ရှင်ဟာအဲ့ဆိုမှာစုစုမယ်ဒီကန်လေးအကြောင်းရှင်းကြပါမယ်နော်ညီမလေးဟုတ်ဒါတော့ရေချိုးကမ်းပါနော်ဟုတ်တယ်ညီမလေးဒ
Jadi bukan lagi. Jadi bukan malah hodisnya. Malu Golden City asal usian bod di GFA ni mahuk benar malu NFA ni dek. Tuh cebi yang nak pilih dek. Kan ni agak orang aje ini benar malah. Agak single dek. Single kan hodisnya. Dah lihat orang single rumah. Single rumah ni leh ni malah di kalian juli u. Kau kau ni ada ni malah. Juli dia lor. Kau kau ni ada ni malah. Dah lor single dek kan bod no. Okay sih. Three bedroom, ni malah, okay. Ini kan dong bedroom, single, nak kan? Single, ya nak kan? Master ada kan ni malah, okay sih. Dah le, single bedroom. Dah le, single bedroom ni malah. Dah le, single room. Okay. Kan ni rumah malu di, yang ni le si yang ni asa puli ni malu lulu ni lebih tay ni malah. Ni malah le puli jadi. Abi bawa. Abi bawa. Okay sih. Asal sih. Dah le. Master kan bukan? Ada ni malay. Dah lihat orang malu ye master room bukan? Master room kalau view ni ni sulai malu di view kalau kangkung sudah kongpiah view ni kangkung ni ada ni malay. Di ane cibiu malu city view kangkung itu lah ni malay. Okay sih. View ni yang kangkung ni malay. Di tu ikan tunggal kalau mida su ni me solution yang kangkung ni malay. Tuh aja kalau mayron dagu le tidak kan li tetap bida. Kalau orang biasa bida ya me bukan? Okay. Macam je no master. Je ni malay. Hobo ma. Tu ya ina ye cukai tu ya ni ya biru ni ya kong papi dah bani malih. Tak suci me. Oh, di mana? Hade. Oh, ada. Water update. Water update ni aku apa dah? Mana alam dia? Di cukai ina le je no ma. Di cukai ina le je ni malih. Ah, tu ye. Okay. Two bedroom ni malih, ha. Two bedroom. Two bedroom ni kan, malu sih mas solution. Two bedroom solution, malu kau yang sih sih cawan, no? Kau yang sih sih caw sih ye. Bila sih malu di one bedroom solution, ngaya jo sih me. Bila malu two bedroom nampak mewah sih, kau ni yang caw sih me ni malih. Ha. Di two bedroom mah di tahun ni aja square feet apa yang mah tahun caw ya, malu tahun kau ni ya tahun kau yang ti. Ikan tunggal ligan ti bedroom ni leh sih ni malih. Okay. Ama asal ni mah nampak kan lagi apa yang mah. Ah, ni malih wah mah two bedroom ni leh sih jah. Okay sih, ha. Okay, pretty jile, aku live kunci beliau, lagi dua mah pawai bincang, no? Okay, wah, nampak kan pasal tu. Okay, bye bye.
မလေးဒါလေးကတော့မတို့2 bedroom လေးရဲ့ garden view လေးပေါ့ဟုတ်ကဲ့ညီမဟုတ်ကဲ့ကြည်နေတယ်ပြန်သဘောကျဟုတ်တယ်ညီမလေးမတို့ရဲ့ garden ကကြတော့ဒီပြင်သစ်ကနဝင်ပုံစံမတို့ကလေးလုပ်ပေးထားတာဆိုတော့လေအောက်မှာကိုလည်းရှင်းပြပေးသားဆိုတော့ညီမဆက်စုပ်ပြီးသွားပြီနေကွယ်ရဲ့နေကွယ်ရှိတယ်ဟုတ်တယ်ပြီးတော့ဒီမှာစုလည်းရတာဟုတ်တယ်မတို့ garden စုတွေလည်းရရှိထားတယ်ဟုတ်ကဲ့ဘွားကြည့်ရောမှာနော်ဟုတ်ကဲ့ဒီအပေါ်စီကနေကြည့်တော့တော်တော်လှတော်တော်လှတယ်ညီမလေးအကွာမတို့အခန်းထဲကနေထိုင်ပြီးတော့ဒီ view ကိုခန်းစားဝင်ရမှာပေါ့နော်ညီမလေးဟုတ်ကဲ့ဟာလူကြီးရဲ့အတွက်ဆိုလည်းဒီကောင်းလေးတန်းရတယ်ဟုတ်တယ်ဟာလူကြီးရဲ့မနက်ညနေပြပြလမ်းဆင်းလျှောက်ချင်လဲနှစ်ဧကောက်ွယ်ဆိုအကျေးတော်တော်ရှောက်ရဟုတ်တယ်နှစ်ဖက်သုံးဖက်နဲ့နေချွေးတော်တော်စို့မှာတော့ဟုတ်တယ်ညီမလေးဒီခန်းလေးကတော့ square feet ကတော့မအားလို့986ရှိတယ်ပေါ့နော်ဟုတ်ကဲ့ square feet ကတော့986ရှိတယ် master တခန်း single တခန်းပါမယ်ညီမလေးအဲ့ဒီကမှအမတို့ဈေးနှုန်းအနေနဲ့ဆိုလို့ရှိရင်မအားလို့ဒီ3,000နဲ့5,000ဝင်ချင်မှာတော့ installment အမတို့ပေးလို့ရတဲ့ promotion လေးလည်းရှိတယ်ပြီးအမတစ်ချက်လေးရှင်းပြပေးမယ်တစ်ချက်ရှင်းပြပေးပါဟုတ်ကဲ့ပါဟုတ်ကဲ့ရှင်းဟုတ်အဲ့ဆိုညီမတို့ဒီဒီပေါ့เนาะပြိတ်သက်ကြီးတရားလဲကို live ဖတ်နေပြီးတော့ဒီ Golden City ကိုအရန်စိတ်ဝင်စားပြီးတော့ဟိုအကြောင်းလေးသိချင်းပြီးဆိုတော့ညီမတို့တေချာလေးရှင်းပြပေးပါဟုတ်ကဲ့ပါညီမလေးဟုတ်အခုကိုပေါ့เนาะပြိတ်သက်တရားလဲခုန Lucky Draw season လေးပါတယ်ဆိုတော့လေ Lucky Draw ကဘာမှမဖောက်ပေးမှလည်းဆိုတော့ပြပြပေးပါဟုတ်မတို့ Lucky Draw ကစွမ်းနာမတို့ပြောခဲ့သလိုပဲပေါ့เนาะအခုဒီမတို့ရဲ့ Golden City ရဲ့ဒီ like ပဲဖြစ်ဖြစ်ညီမလေးရဲ့ like ကိုပဲဖြစ်ဖြစ်မတို့ဒီ like and share လေးလုပ်ပေးထားမယ်ဆိုလို့ရှိရင်မတို့ဒီ air flyer တစ်လုံးရယ်မတို့ USD 3,000ရယ်ပထမစုအနေနဲ့မတို့တစ်ခုလုပ်ထားတယ်ဒုတိယတစ်ချိန်အနေနဲ့ဆိုရင် air flyer တစ်လုံးရယ်မတို့ဒီ USD 4,000ပေါ့เนาะ coupon 4,000ဟုတ်ကဲ့ဒုတိယတစ်ခါပေါ့เนาะတတိယဟာတော့နောက်ဆုံးပိတ်8,000လို့ပေါ့နောက်ဆုံးပိတ်8,000 air flyer တစ်ခုရယ်မတို့ဒီ USD 5,000ရယ်ကိကက်ရယ်မတို့လုပ်ပေးထားတယ်ညီမလေးဟုတ်ကဲ့ရှင်ဟုတ်အဲ့ဆိုတော့ဟိုပြိတ္တကြီးလည်းအရန်အောင်ရခုံနေမှထင်တယ်ဟိုကကိုယ်တိုင်တော့မှဒီဟာကိုကန်ဆယ်ချင်တာကိုကိုယ်တိုင်ကပြိတ္တတွေကို like လွှင့်ပြီးရရှင်းပြနေရလို့ဆိုဟုတ်ကဲ့အဲ့ဆိုဟိုကတော့မှတော်တော်စိတ်လှုပ်ရှားပြိတ္တတွေလည်းကန်ကောင်းကြပါစေဟုတ်ကဲ့ပါညီမလေးအဲ့ဆိုရင်မှဟုတ်ကဲ့ဒီ lucky draw ချောင်းလေးလည်းပြောပြပြီးဆိုတော့ဒီ Korea City area ရဲ့စီမံကိန်းချောင်းလေးလည်းဒီအသာချက်ပေါ့နော်ဟုတ်ကဲ့ပါညီမလေးအသာချက်လေးပြပြပေးပါဦးဟုတ်ကဲ့ညီမလေးအမတို့ Golden City ရာဆိုလို့ရှင်ပေါ့နော်တကယ်အချက်ချကြတဲ့အမတို့ရန်ကင်းမြို့နယ်မှာတည်ရှိတယ်ရန်ကင်းလမ်းမပေါ်မှာတည်ရှိတာပေါ့နော်အေကအနေနဲ့ဆိုရင်အမတို့ရှေ့အေကကျော်ကျေဝင်တဲ့ဘောင်းနေနဲ့အမတို့ရှိပါတယ်ညီမလေးအဲ့ဒီမှာပြင်ဦးမှာအမတို့ Golden City ရာဆိုလို့ရှင်အသစ်နေထိုင်နိုင်တဲ့ကွန်ဒိုဆောက်လုပ်ပြီးသားအသစ်နေထိုင်နိုင်တဲ့ကွန်ဒိုဖြစ်တဲ့အတွက်ကိုဝယ်ယူမယ်ဆိုလို့ရှင်ချက်ချင်းရတယ်ပေါ့နော်ချက်ချင်းနေထိုင်နိုင်နေလို့ရတယ်ထုတ်ကလေးဆက်ပြီးတော့လိုက်လိုက်ရအောင်ဟုတ်တယ်ရှင်အဲ့ကြတော့ဒီအမတို့ဒီမှာပေးထားတဲ့ facility တွေနဲ့ဆိုလို့ရှင်လည်းအမတို့စမဘူးပါမယ်ပြီးတော့ကျမတို့ချင်းပါမယ် public kitchen တွေပါမယ်ညီမကနာဆက်စုခဲ့ဒီခုခံရလဲအကျယ်ကြီးပဲအကျယ်ကြီးပဲညီမလေးဟုတ်တယ်ပြီးတော့ခလေးကန်လေးလည်းပါတတ်လုပ်ပေးထားရရှင်ပြီးတော့သူက privacy လည်းကောင်းတယ်ဟုတ်တယ်ညီမလေးဘာလို့လဲဆိုတော့အပြင်လိုလည်းပေးမကူဟုတ်ကဲ့ဒီ Golden City မှာနေတဲ့ customer တွေပဲကိုခွင့်ရှိဝယ်ရှိတာဖြစ်တဲ့အတွက်ပြင်ရလည်း auto system ဆိုလားဟုတ်တယ်ညီမလေးဟုတ်တယ်မတို့ဒီ purifying အတွက်ကိုလည်းတော်တော်လေးကိုလုပ်ပေးထားတယ်ညီမလေးဘာလို့လဲဆိုတော့မတို့ကကြောင့် luxury sink condo ဖြစ်တဲ့အတွက်ကိုအကောင်းဆုံးမတို့ service system ညာစာပါပြီးသားညီမလေးပြီးတော့ public kitchen လေးလည်းမတို့တည်တံ့ထည့်ထားတယ် public kitchen ဆိုတော့တကယ်ချင်းနေဟုတ်တယ်ဟုတ်ပါဘူးဘာလို့လဲပြီးတော့မတို့ဒီ community store ပုံစံလေးမတို့ market လေးလည်းပါတယ်ညီမလေးညီမဟိုအောက်မှာညီမလေးဟုတ်တယ်ဟုတ်တယ်ရှင့်နေတွေ့ရလေဟုတ်ပါတယ်ညီမလေးအဲ့တော့ဘယ်လိုပြောမလဲဒီကိုရင်ကိုရဲ့မြို့မြို့တစ်မြို့မြို့တစ်မြို့လို့ဟုတ်တယ် city တစ်ခုလို့ပေါ့ Golden City ဆိုတဲ့အတိုင်းပဲပေါ့နော်မတို့ city တစ်ခုလို့မျိုးလေးလုပ်ပေးထားပါတယ်ညီမလေးဟုတ်ဘယ်လိုလဲဆိုတော့ဟိုကလေးငယ်ကြီးလည်းကစားလို့ရဟိုကလေးစားကလေးညီမတွေ့ရဟုတ်တယ်ကစားဝင်းတစ်ခုပါတယ်ဆိုဟုတ်ပါတယ်ကစားဝင်းတစ်ခုမတို့ထည့်ပေးထားပါတယ်ရှင့်ကလေးတွေအတွက်ပေါ့နော်ဒီစိတ်ချရတာပေါ့ဆိုရင်မိသားစုတစုနေတဲ့အတွက်ကိုယ့်ရဲ့တသားမမေးကိုလည်းစိတ်ပူစရာစိတ်ပူစရာမလိုတော့ဘူးလူကြီးတွေလည်းလမ်းလျှောက်နေပိုင်းဆိုလည်းလမ်းလျှောက်ဟုတ်တယ်ဟိုလုံးဝ safety safety ဖြစ်တယ်ဟုတ်တယ်ဟုတ်ပြီးတော့နောက်တစ်ခုအားသာချက်ကြတော့အမတို့ကဒီ property system property management system လဲအမတို့လုံခြုံစိတ်ချမှုအပြည့်အဝပေးနိုင်တဲ့ property management system ကိုလဲအမတို့ထည့်ပေးထားတယ်ရှင့်ပြီးတော့24နာရီအခုချိန်ဆိုရင်တော့အမတို့24နာရီပေါ့နော်ရေမီအပြည့်အစုံအမတို့ကလုပ်ပေးထားတယ်ညီမလေးစပုတ်အကုန်လုံးလုပ်ပေးထားတယ်ပေါ့နော်အဲကြတော့နေထိုင်မယ်ဆိုလို့ရှင့်အရန်ကောင်းပါတယ်ညီမလေးပြီးတော့ဒီအမတို့ဒီ property ကြီးဆိုလို့ရှင့်လဲအမတို့ဒီ fair ဖြစ်မဲ့နှုံးလေးပေါ့နော် per square feet မှာအမတို့မြန်မာကျပ်130ကျပ်နဲ့ပဲအမတို့ကောက်ခံသွားမှာညီမလေးဟုတ်အခုလေးမပြောပြရဲမှာ Golden City ရဲ့အားသာချက်တွေအရန်များတော့လေဟုတ်ကဲ့ပါညီမ Golden City condo ကဈေးကြီးလားမဈေးတော့မကြီးဘူးညီမလေးအမတို့ကအမတို့ရှိမှဆိုလို့ရှင်ပေါ့နော် USD 32,000 လောက်ကနေစပြီးတော့အမတို့ရောင်းချပေးမှာညီမလေးအဲ့ဒီမှာမှအမတို့1 bedroom square feet 900ကျော်ပါမယ်2 bedroom square feet 960ရှိမယ်2 bedroom အမတို့ဒီ986 master တခန်း single တခန်းလေးပါမယ်ညီမလေး3 bedroom ဆိုလို့ရှင်တော့အမတို့ square feet 1200ကျော်ကနေစပြီးတော့အမတို့ဒီ1400ရှိမယ်1600ရှိမယ်1900ရှိမယ်1900တိဖိုးဘရော်နေတီအမတို့ရောင်းချပေးမယ့်ဟာလေးရှိတယ်။အော်ဟုတ်တော်တော်ကောင်းတယ်နော်။ဟုတ်ကဲ့ပါ။အဲ့တော့လေဟိုဒီဈေးနှုန်းကိုလည်းတည်ပြီးပြီဆိုတော့ဒီခုဟိုဟာရဲ live ကို Golden City ရဲ့ live ကိုချိန်နေကြပြီးတော့ဒီ Golden City
ကိုအရင်သဘောကျသွားလို့ဝင်ခြင်းနဲ့ဆိုရင်ဘယ်လိုမျိုးဝင်လို့ရလဲဟုတ်ကဲ့ညီမလေးအခုဒီဘယ်လိုမျိုးဝင်မယ်ဆိုလို့ရှင်တော့အမတို့အခုအကောင်းဆုံး promotion အမတို့လုပ်ပေးထားပါတယ်ညီမလေးအဲ့ဒီ promotion ကကြတော့အမတို့အခု30ရာခိုင်နှုန်းငွေပေးချေရုံနဲ့အခန်းတစ်ခဲကိုပိုင်ဆိုင်ခွင့်ရရှိမှာညီမလေး30ရာခိုင်နှုန်းပဲပေးရမှာအ30ရာခိုင်နှုန်းပေးရတယ်အခန်းတစ်ခဲပိုင်ဆိုင်လို့ရပဲ10-90ကို၄နှစ်ကိုလုံးအတိုးမဲ့နဲ့အမတို့ရောင်းချပေးမှာလေး၄နှစ်အတိုးမဲ့ပေးဟုတ်ကဲ့ပါရှင်ဟုတ်ဟုတ်ရန်ကောင်းတဲ့စီစဉ်ဟုတ်ကဲ့ပါဘာလို့လဲဆိုတော့ဟိုကကြာပူတာတော့တခြားအင်အားစီမံကိန်းတွေဆိုရင်အတိုးမဲ့ကတစ်နှစ်ပဲဟုတ်တယ်ညီမလေး Currency ကတိုးမဲ့၄နှစ်တောင်တောင်မှပေးမှာညီမလေးဟုတ်ပြီးတော့အမတို့ဒီ30ရာခိုင်နှုန်းပေးရတဲ့အခန်းကပိုင်ပြီပိုင်ပြီဟုတ်တယ်အမတို့50ရာခိုင်နှုန်းပြည်တာနဲ့တော့အခန်းပေါ်မှာတက်နေဝင်ရရှိမှာညီမလေး50ရာခိုင်နှုန်းပေးရတဲ့အခန်းကိုတက်နေဝင်ရရှိမယ်ကျန်တဲ့50ရာခိုင်နှုန်းကကြတော့၄နှစ်ကိုအတိုးမဲ့ရစ်ကြပေးရုံပဲကိုအခန်းပေါ်မှာနေနဲ့ပေးသွားလို့လည်းရတယ်ညီမလေးဟုတ်ကဲ့50ရာခိုင်နှုန်းပေးပြီးတော့အခန်းပေါ်မှာတက်နေလို့ရတယ်တကယ်ကိုကောင်းတဲ့ facility တွေနဲ့ပြည့်ပြည့်စုံတဲ့ဒီ Golden City ကတော့ပိတ်သက်ကြီးရောနေတာတော့ကြာနေပြီ Okay အဲ့ဆိုညီမလေးဟိုပေါ့အမတို့ကဒီဟွာလေး lucky draw လေးတစ်ချက်လောက်လေးညီမလေးဘက်ကနေမဲလေးဖောက်ပေးပါ Lucky draw ဟုတ်ကဲ့မဲလေးဖောက်ဟုတ်ကဲ့ပါရှင့် Okay ပြန်ပိတ်သက်ကြီးကံကောင်းကြပါစေဟုတ်ကဲ့ပါအဲ့တော့ lucky draw ကဘယ်လိုမျိုးလေးကန်ဆယ်မှာလဲမအေးညီမလေးဟိုဟာပေါ့အမတို့ခုနကပြောခဲ့သလိုပဲပေါ့နော်အမတို့ဒီလို like and share လေးလည်းလုပ်ပေးထားတယ်ပြီးတော့ဒီအမတို့ဒီ emoji လက်မလေးနဲ့ comment ပေးထားတဲ့လူလေးကိုညီမလေးကညီမလေးစိတ်ကြိုက်ပေါ့နော်ဖြစ်တဲ့ဟိုဟာလေးကိုပေါ့တစ်ချက်လေးရွေးချယ်ပေးပါလို့အေးရွေးချယ်တဲ့လူက screenshot လေးနဲ့အမတို့ဘက်ကနေလေ Golden City ရဲ့ message ပေါ့ကိုလာပို့လို့ရပါတယ်အဲ့ဒီအတွက်ကိုအမတို့ကလာပို့ပြီဆိုတာနဲ့အမတို့ဒီအခုပထမဆုံးဖောက်မဲ့မဲပေါ့နော် air flyer နဲ့အမတို့နောက်ထပ် USD 3000ပို့ပြီးခေါ်ကြပါစေလက်မအများကြီးရရှင်ညီမလေးရွေးပေးပါအောင်အဲဆိုရင်အလုံးမဲ့ပြီးတော့ဘယ်လိုရွေးရမလဲမညီမလေး screenshot လေးပေါ့ screenshot လေးညီမလေး screenshot ရဲ့လို့ရှိရင်အများကြီးပါလာမှာတော့အဲအများကြီးပါလာတဲ့က3ယောက်မြောက်လောက်ပဲဖြစ်ဖြစ်ပေါ့အားဆိုရင် screenshot ရိုက်လိုက်မယ်ဘာရအပေါ်3ညီမလေးနာမည်လေးခေါ်ပေးလိုက်ပေါ့နော်ဟိုဟာဖြစ်တယ်လို့ဟုတ် screenshot ရိုက်လိုက်ပါပြီဟုတ်ကဲ့ပါဒီကန်စုမလဲဆိုတာလေကဲအဲ့တော့မနေ့ညမနေ့နံပါတ်ရွေးမယ်ဟုတ်ကဲ့အမအကြိုက်ဆုံးနံပါတ်ကပါလေအမညမနေ့နံပါတ်1 1နော်ဟုတ်ကဲ့ညီမကတော့21ကြိုက်တယ်ဒါပေမဲ့ရတယ်အမကဦးစားပေးလိုက်မယ်ဟုတ်တယ်ဆိုတော့ညီမကို screenshot ရိုက်ထားတဲ့နံပါတ်1ကကိုကျော်ဝနာတဲ့ဟုတ်ကဲ့ပါဟုတ်ကဲ့ပထမဆုံးမေးပေါက်သွားတာတော့ကိုကျော်ဝနာပါဟုတ်ကဲ့ကဲ screenshot လေးရိုက်ထားပါပြီကိုကျော်ဝနာဒီညီမတို့လက်ဆောင်လေးပေါ့နော်ဒီ Golden City Show Flat မှာ screenshot လေးပြပြီးတော့တစ်ချက်ထုတ်ယူနိုင်ပါတယ်ရှင်ဒီမှာပါကိုကျော်ဝနာ screenshot လေးရိုက်ထားတယ်လက်မ3ခုထောင်တာဟုတ်ကဲ့ပါတော့အရန်ကန်ကောင်းတယ်ဓမ္မစုရအောင်လိုက်နော်ဟုတ်ကဲ့ကြည့်မယ်ကဲကိုကျော်ဝနာတော့ပေးရမယ်နော်အမကလည်းပေးရမယ်ဆိုတော့အမကကိုကျော်ဝနာပေါ့တာကဲဟုတ်ပါပြီဟုတ်ဆက်ပြီးတော့လေမန်နေပေးထားလို့ရရနော်ညီမ second မန်လေးတွေညီမဖတ်ကြည့်လိုက်ကြည့်လိုက်ပါအောင်ဟုတ်ကဲ့ရှင်ဟုတ်ခဏလေးမန်ဖတ်မယ်နော်ဟုတ်ကဲ့ပါပြိတ္တကြီးလည်းဟိုကမေးရဲ့ခါမှာမေးဖို့ဟိုကအကြောင်းဟိုသိချင်တဲ့ဟာလေးပဲမေးတာပေါ့နော်ပြိတ္တကြီးရတယ်ဘာသိချင်လဲသိချင်တဲ့ဟာလေးတွေမန်ကြောင်ဟိုကမေးပြီးမယ်ကဲကိုကျော်ဝနာ congratulation နဲ့အဲ့နဲ့နော်မန်လေးဖတ်မယ်ကဲအများကြီးရောက်ကောင်းပါစေတဲ့ဟုတ်ကဲ့ပါညီမလေးပေးတဲ့ဆုနဲ့ပြပါစေလို့ဟုတ်အကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါညီမအမတို့က Golden City မှာပေါ့ညီမလေးအကောင်းဆုံးလေးအမတို့ဒီသတင်းကောင်းလေးတစ်ခုတော့အခု live ကြည့်နေတဲ့ဟွာတွေပဲဖြစ်ဖြစ် follower တွေညီမလေးရဲ့ပေးတဲ့ပဲဖြစ်ဖြစ်ပေါ့နော်အကုန်လုံးတော့အမတို့ဖိတ်ခေါ်ချင်ပါတယ်သတင်းကောင်းလေးတစ်ခုလည်းပေးချင်ပါတယ်ညီမလေးသတင်းကောင်းလေးတော့ရရှိလို့အဲသတင်းကောင်းလေးကတော့ဘယ်လိုလေးလဲဆိုတော့ညီမလေးရဲ့အမတို့ကအရင်တော့ပေါ့နော်အမတို့ဒီ page 2မှာရှိတဲ့အမတို့ blog 5နဲ့7ပေါ့နော် blog 5နဲ့7မှာရှိတဲ့အမတို့1 bedroom 2 bedroom လေးတွေကိုအမတို့2018ကနေပြီးတော့စတင်ပြီးရောင်းချတယ်ရောင်းချလိုက်တဲ့အချိန်မှာပဲ2018နှစ်ကုန်ပိုင်းလောက်မှာအမတို့တရာရာခိုင်လုံးနီးပါးအကုန်လုံးရောင်းချလိုက်ရတယ်ရှင်အဲကြတော့ဟိုဒီကြားထဲမှာပေါ့နော် 1 bedroom 2 bedroom ဝယ်ခြင်းနဲ့ customer address ဆိုလို့ရှင်အမတို့ရှိမှာပေါ့ဒီ 1 bedroom 2 bedroom တွေကရောင်းဖို့မရှိတော့ဘူးပေါ့နော်ဒါပေမဲ့အခုဆိုလို့ရှင်အရန်ကိုသတင်းကောင်းပါရှင်အမတို့ဒီ block 6မှာရှိရဲ 1 bedroom နဲ့ 2 bedroom တွေကိုဒီလအနေစတင်ပြီးအမတို့ရောင်းချမှာညီမလေးအဲကြတော့ဒီ 1 bedroom လေး square feet 900ကျော်အမတို့ 2 bedroom square feet 960ကျော် 2 bedroom မှာ square feet 900ကျော်ကိုလည်းအမတို့ဒီလအစတင်ပြီးဝယ်လို့ရတဲ့ဟာလေးကိုလည်းအမတို့သတင်းကောင်းလေးပေးခြင်းပါတယ်ညီမလေးဟုတ်တယ်ကြီးပေါ့နော်အရင်က2018နှုန်းကဆိုရင်ဒီ
one bedroom and two bedrooms are low. ပြီးတော့မတို့ဒီနောက်တစ်ခုအချင်းနှိမ့်အောင်နဲ့နှစ်ယောက်ထဲနေချင်တာပဲဖြစ်ဖြစ်အဲဝမ်ဘက်ရွန်2ဘက်ရွန်ကိုဒါဝယ်ယူလို့ရပြီပေါ့နော်ဒီပေါ့စစ်မှာဝယ်ယူလာပြီဆိုတဲ့ဟာကိုတတိယကောင်းပြီးကြမှာဟုတ်ကဲ့ပြီးတော့မတို့ဒီနောက်တစ်ခုအချင်းနှိမ့်အောင်နဲ့မို့တော့ပေါ့နော်ယင်းနှိမ့်အောင်နဲ့မယ်ဆိုလို့ရှင်လဲမတို့ဝမ်ဘက်ရွန်2ဘက်ရွန်လေးဆိုလို့ရှင်တော့မတို့
ဒီနေ့မြုံညံကျင်တဲ့သူတွေလည်းလာရောက်ဖို့လေဒီညနေပြီးတော့ဖိတ်ခေါ်ကြပါမယ်ဟုတ်ကဲ့ဖိတ်ခေါ်ကြပါမယ်ဟုတ်ကဲ့ပါကြပါလေဒါဆိုဟုတ်ကဲ့ညနေဖတ်လိုက်အောင်ကျင်ရောကပကင်ရောကမိုက်နေရပဲတဲ့ဟုတ်ကဲ့ပါကျင်ကလည်းမအားလို့ square feet ကို6000ကျော်အထိမအားလို့လုတ်ပေးထားတယ်ညီမလေးကျင်က square feet 6000 square feet 6000ကျော်အထိမအားလို့လုတ်ပေးထားတယ်ညီမလေးအဲကြတော့တကယ်ဟိုပေါ့နော်ဒီတကယ်နိုင်ငံသားအစ်စ်မီတဲ့ပုံစံလုတ်ပေးထားဖြစ်တဲ့အတွက်ကိုဒီမှာနေတဲ့လူတွေအနေနဲ့အရန်ကိုပေါ့ကျင်ကတော့မအားလို့ကျွန်မကလေးလေးလာကျင်မလေး facility ဟိုတော်တော်ဆုံးဟုတ်တယ်ညီမစက်တွေကလည်း USA ကထောက်တယ်ဟုတ်တယ်ဟုတ်တယ်ညီမလေးပြီးတော့တကယ်ဟို walk out လုပ်တဲ့သူတွေအတွက်လည်း secretary ကပစ္စည်းစုံစုံလုပ်နေတယ်ဟုတ်ပါတယ်ရှာဟုတ်တယ်ညီမလေးဟုတ်ကဲမန်လေးဖတ်လာအောင်ဟုတ်ကဲ့ပါရှာကိုရင်စီတီးတဲ့အများကြီးရောက်ကောင်းပါစေတဲ့ပြီးတဲ့ဆုနဲ့ပြေးပါစေရှင်ကိုနေနေရဟုတ်ကဲ့ပါကွန်မန့်လေးလည်းဆက်ပေးလို့ရပါတယ်လို့ကဲကွန်မန့်လေးလည်းသိလို့တမရလည်းကွန်မန့်လေးမှန်ပေးကြပါပေးလို့ရဟုတ်အမတို့ဒီ Golden City Pin ထောက်ထားတယ်ပေါ့နော်ပင်ပါပဲအမတို့ message box ကနေလည်းမေးမြန်းလို့ရတယ်အမတို့ showroom မှာရှိတဲ့ hotline ဖုန်းနံပါတ်ကိုလည်းဆက်သွယ်ပြီးတော့မေးမြန်းလို့ရပါတယ်ညီမလေးဟုတ်ဝေဝရဲ့ဒီ live ရဲ့ comment box မှာ pin post လေးထောက်ထားပါရဲ့ pin မှာဒီ Golden City မှာ Golden City page ကိုဝင်ပြီးတော့အသေးစိတ်ဒီဒီလေးလေးရဝါဆက်စုတယ်လို့ပြောဆက်စုလို့ရပါတယ်ဟုတ်ကဲ့ online ဖုန်းနံပါတ်ကိုလည်းဖုန်းဆက်ပြီးတော့ဆက်စုလို့ရတယ်ဟုတ်မအားလို့ show တော့ကလည်းမနေ့9နိုင်ညနေ9နိုင်သူပိတ်ရမရှိကိုဖွင့်လင်းထားတယ်ပါဘာမမေးကြတော့မှရဲ့ဒီ draw တွေမှာပါကြလက်မရည်များရဲ့ဟုတ်တယ်ကံကောင်းကြပါစေဟုတ်ကဲ့ပါရှင်အခုဒုတိယစုလေးနိုင်ရင်ဟုတ်ကဲ့ညီမလေးဟုတ်ညလုံးမိတ်လာမယ်နော်ဆက်ကချရလေးပါဗီဟုတ်ကဲ့ပါအော်ဒီတစ်ခေါက်ကမလေးစိတ်ကြိုက်ပေါ့ညီမခုနပြောသလိုပေါ့နော်ညီမ21ကြိုက်တော့ဆိုတော့ဦးနေတဲ့ပေါ့နော်3ခုရွေးလိုက်မယ်နော်3ရွေးလိုက်ဆရာရဲ့ညီမလေးဟုတ်1နဲ့3ခံကောင်းပါစေဟော3ကလက်မ2ခုတယ်အဲ့ဆိုပြန်ရွေးလိုက်မယ်အဲပြန်ရွေးလက်မ2ခုတယ်လက်မ3ခု emoji လက်မ3ခုမှမဒါဟိုဟာဖြစ်မှာပေါ့နော်ပေါ့လို့ရမှာပါခင်ဗျာဆိုရင် sorry ပါပြန်ရွေးလိုက်မယ်ဟုတ်ကဲ့ပါအမမရွေးပေးညီမစကရင်ရှော့ရိုက်လိုက်လိုက်ပြီးသွားလာညီမလေးရရတယ်အမ random လေးလုပ်ပေးရှားတယ်ညီမလေးအမစကရင်ရှော့ရိုက်လိုက်ညီမသုံးရွေးလိုက်အော် okay လာပြီညီမလေး okay အဲ1 2 3ဟာ3ကတော့ share လဲ share ထားတယ်အမလေး3ခုခန်းဆန်နဲ့ okay ကံကောင်းတယ်ပြမယ်နော်စက်ထွေးချရပြီးတော့ဒီမှာတစ်နှစ်3ဝကြတော့ तू อ่ะแม่มีทาတော့จ่อไล่တယ်อักกะ3ဟုတ်แกแกคันซันมาแมคกูคันซันแมคคันซันแมคคันซันဟုတ်แกဒီไลฟ์ကိုကြည့်နေညီမလေးล่ะအမလားသိแมคคันซันဒီစက်ခရင်ရှော့လေးကိုရိုက်ပြီးတော့ Korean City ရဲ့ဒီ page မှာဟုတ်ကဲ့တာပြီးတော့ wiki တော်လေးထုတ်ပါထုတ်ထားလို့ရပါရှင့်ဟုတ်ကဲအဲ့ဆိုရင်မဟုတ်ကဲ့ကလေပြောထားတာပေါ့နော်ဒီ wiki တော်လေးလည်းဖောက်ပေးတယ်တော့ဒီ wiki တော်ရဲ့အကြောင်းလေးလည်းနည်းနည်းလေးရှင်းပြပေးပါဦးဟုတ်ကဲ့ပါဗျာပရိသတ်ကြီးအားကဲလို့ဒီပေါ့နော်မှာ USC 3000နဲ့မှာပောက်သွားတဲ့ဒီပရိသတ်တွေပေါ့နော်ဟုတ်ကဲ့ဒီကန်ဆယ်မဲ့ကြောင့်ရှင်းပြပါအောင်ပါအဲမအားလို့ကန်ဆယ်မဲ့လေးရကြတော့အခုမအားလို့ဒီ like ကိုပေါ့နော် like and share လုပ်ထားတယ်ဟိုဟာဒီအကုန်လုံးကိုမအားလို့ကမဲဖောက်ပေးတာတုံးချိန်တီတီမဲဖောက်ပေးတာပေါ့နော်နောက်ဆုံးမှလည်းအမအားလို့ USD 5000နဲ့ဒီ air flyer တစ်လုံးနဲ့အမအားလို့ပေးမဲ့အစီအစဉ်လေးလည်းခြံသေးတယ်ပေါ့ညီမလေးအဲ့ဒီကတော့အသေးစိတ်လေးကတော့အမအားလို့က flight ဒီ air flyer တော့မအားလို့ present နေနဲ့လုပ်ပေးတယ်နောက်တစ်ခုကဒီငွေသား coupon ပေါ့နော်ငွေသား coupon ကကြတော့အမအားလို့ကအဲ Golden City ကိုကိုမဲပောက်သွားလို့ကိုကိုတိုင်းဝယ်ယူချင်တာပဲဖြစ်ဖြစ်ဝယ်ယူတာပဲဖြစ်ဖြစ်ပေါ့ကိုရဲ့အသည့်မိတ်ဆွေတငယ်ချင်းကနေဝယ်ယူတာဖြစ်ဖြစ်အဲ့ဒီဂိတ်ကက်ကိုအမတို့ရဲ့အခုရှော့ပြီးသားဈေးနှုန်းထဲမှာထပ်ပြီးတော့ discount ထပ်ရမှာညီမလေးသုံးလို့ရတယ်ပေါ့နော်သုံးလို့ရတယ်ညီမလေးကဲအဲ့ဆိုရင်
ဒီ live လေးကိုကြည့်နေရင်လည်း Korean City ကိုအရင်သဘောကျတဲ့ customer တွေကဒီ gift ဒီပောက်ဝါးရဲ့ lucky draw ပတ်စံလေးနဲ့ဝယ်ပြီးတော့ရှင် discount ပေးသေးတယ်။အမကကအမ promotion အထူး special promotion ရှိရဆိုဘယ်လိုမျိုးလဲ။ဟုတ်တယ်ညီမလေးအထူး special promotion ကတော့အမတို့ဒီလပေါ့နော်။ဒီလမှာဆိုလို့ရှင်ဆွမ်းနာပြောတဲ့အမတို့ဒီ payment တန်းလေးဆိုလဲ30ရာခိုင်နှုန်းချရုံနဲ့ဝေသားချေတာနဲ့ကိုအမတို့ကအခန်းပိုင်ဆိုင်ဝင်ရမယ်။50ရာခိုင်နှုန်းချေပြီးပြီဆိုရင်အခန်းပေါ်မှာတက်ရောက်နေထိုင်ဝင်ရတဲ့အပြင်မှာနောက်ထပ်50ကိုအခန်းပေါ်မှာနေဒီနေ့အရကြပေးလို့ရတယ်ညီမလေးဒီတစ်ခုပေါ့နော်။ပြီးတော့ဆိုရင်အဲ့လိုမျိုးဝယ်ဆိုရင်အခု lucky draw ပေါ့ပါဟုတ်ကဲ့ cancellation cancellation နေနဲ့ဝယ်မယ်ဆိုရင်လည်းအဲ့လိုမျိုးဝယ်လို့ရပါဘူးဟုတ်တယ်ဒီမှာလေဒီထဲကနေထက် short ပေးမှာအမတို့က normal ပုံမှန်ပေါ့နော်အမတို့ short နေတဲ့ discount အပြင်မှာဒီမေလအတွင်းမှာဝယ်ယူဖြစ်တဲ့ customer တွေကိုလုံးအမတို့ 5% discount additional short ပေးတယ် short တဲ့အပြင်မှာအခုဒီ coupon လေးဒါပေါက်သွားတဲ့ဒီရှိတော့ဒီအရောလည်းပြန်ပြီးထပ်ပြီးတော့ discount ရမှာဆိုတော့တကယ်အရန်ကိုပေါက်တဲ့လူနဲ့အရန်တန်နေပြီအရန်တန်နေပါပြီရှင့်ဟုတ်မေလေးထပ်ဖတ်မယ်မှာဟုတ်အားရသိကျင်ကြလဲဆိုတာချိန်မယ်နော်ကဲပြိတက်ကြီးလဲ Korean City ကိုအာဒီညဦးကမေးတဲ့မေးခွန်းတွေထဲမှာလိုအပ်သွားရပဲဖြစ်ဖြစ်မပါသွားရပဲဖြစ်ပြိတက်သိချင်တဲ့မေးခွန်းတွေကိုဦးကရဲ့ဒီ live ဒီ comment box မှာမက်မေးကြအောင်နော်အကုန်လုံးကလက်မတွေကြီးပဲဒီမှာလေးလေးတခန်းလောက်လေးမတော့အပေးပါ။အော်ဒါအခုအရန်သဘောကျနေပြီဆိုတော့ဒီဘက်ရောလေးကိုအရန်ကြိုက်နေတယ်။အရန်ကြိုက်တယ်ဟုတ်။ဒီဘက်ရော3ဘက်ရောဟုတ်ကဲ့။ဒါဆိုတော့ညီမတို့မိသားစုများလို့ဆိုတော့ဟုတ်ကဲ့ပါ။ဒီဘက်ရောတော့တော်တော်သဘောကျ။ဒီဘက်ရောတော်တော်ကျ။အဲ့ဒီလောက်လေးမှဟုတ်ကဲ့။ reserve လုပ်လိုက်မယ်။ဟုတ်ကဲ့ပါ။ပြီးတော့ညီမမိဘရင်းနဲ့တိုင်ပင်ပြီးတော့ဟုတ်ကဲ့။နောက်နေ့ပြန်လာခဲ့တယ်ဟုတ်ကဲ့ပါညီမလေးကျိုးစိုးပါရဲမတို့ရဲ့ Golden City Life Style ကနေကျေးဇူးတယ်ပေါ့နော်ဟုတ်ကဲ့ဒီလမှာဆိုလို့ရှိရင်တကယ်လို့ဒီလထဲမှာဝယ်ဖြစ်တဲ့ customer တွေဆိုလို့ရှိရင်အမတို့က special gift အနေနဲ့လည်းလက်ဆောင်ပေးမယ့်အစီအစဉ်တွေလည်းအများကြီးရှိတယ်ပြီးတော့အမတို့ဒီတလအတွင်းမှာအမတို့ Golden City Show Flat ကိုလာရောက်လေ့လာတဲ့ customer တိုင်းစိတ်ဝင်စားတဲ့ customer တိုင်းကိုအမတို့က City Map gift ကလေးလည်း present အနေနဲ့လက်ဆောင်ပေးမယ့်အစီအစဉ်လေးရှိတယ်ပါလာရောက်လေ့လာတိုင်းဂျုံနေပေါ့နော်ဟုတ်ကဲ့လာရောက်လေ့လာရင်လည်း City Map gift ကလည်းရမယ်ထီးလေးလည်းထီးလေးလည်းအမတို့ဒီ Golden City logo လေးနဲ့ထီးလေးလည်း present အနေနဲ့အမတို့လက်ဆောင်ပေးဒါကဂရက်စတီကနေပြီးတော့မေတ္တာလက်ဆောင်လေးနဲ့ပေးပေးတာပါဟုတ်ပါဘူး။ဒါစိတ်ဝင်စားတဲ့ customer တွေလာရောက်လေ့လာရအမအဲ့ဒါဆိုရင်လာရောက်လေ့လာခြင်းကဒါ Golden City ရဲ့လိပ်စာလေးလည်းပြည့်သက်တည်အောင်ပေးပါဟုတ်ကဲ့ Golden City ကတော့အမတို့ဒီရန်ကင်းမြို့နယ်ပေါ့နော်ရန်ကင်းလမ်းမကြီးပေါ်မှာပဲတည်ရှိပါတယ်။အမတို့ရန်ကင်းစင်တာနဲ့ဆိုရင်အမတို့ဘီဒီဇောင်းဒီဘက်ရန်ကင်းလမ်းမပေါ်မှာတည်ရှိတာဖြစ်တဲ့အတွက်ကိုလာရောက်မယ်ဆိုလို့ရှိရင်တော့အမတို့ရဲ့ Golden City Show Flat ကတော့မနက်9:00ညနေ9:00ထိကိုပိတ်ရမရှိဖွင့်ထားတယ်ညီမလေး။ကဲပိတ်ရမရှိဆိုတော့ဟိုရုံးဝင်နန်းနေပဲဖြစ်ဖြစ်ဟုတ်ကဲ့အာကိုဒီအလုံးအားလက်တဲ့အချိန်မှာကြိုက်တဲ့အချိန်မျိုးလာရောက်လေ့လာလို့ရပါတယ်။ဟုတ်ကဲ့ပါ။တကယ်လို့ဒီ Light ထဲကနေပဲပေါ့နော်သိချင်တာရှိရင်လည်းအမတို့ဒီ message ပေါ့ပေါ့အမတို့ရဲ့ Golden City message ပေါ့ကနေလေအသေးစိတ်မေးလို့ရတယ်ညီမလေးပြီးတော့အခု hotline ဖုန်းပေါ့နော်အမတို့ရဲ့ hotline ဖုန်းကိုလည်းဆက်သွယ်ပြီးတော့မေးမြန်းလို့ရတယ်ညီမလေးဟုတ်ကဲ့တက်ဆိုင်ရာ sales desk ကနေပြီးတော့အမတို့ဓာတ်ရိုက်သူ information ပေးလို့ရပါတယ်မေးရတာအသေးဦးဆိုလို့ရှင်ပေါ့နော်ညီမလေးဖုန်းလေးနဲ့တစ်ချက်ဆက်သွယ်ပြီးတော့လည်းမေးလို့ရပါတယ်ညီမလေးကဲလူကိုယ်တိုင်လာရောက်ပြီးတော့ဦးအားလိုမျိုးလူကိုယ်တိုင်လာရောက်ပြီးလေ့လာချင်တဲ့သူတွေကတော့တပတ်လုံးပိတ်ရမှာမရှိဘူးနော်မနက်9:00ရနေညနေ9:00ထိလာရောက်လေ့လာလို့ရပါတယ်ကဲလို့အားလက်ဖို့ဆိုရင် hotline ကနေပြီးတော့ဖုန်းဆက်ပြီးတော့မေးမြန်းနိုင်ပါတယ်ဟုတ်ကဲ့ပါမတို့ဒီအခုစပြီးတော့ခုနသတင်းကောင်းလေးပေါ့ဒီ blossom မှာဖွင့်တဲ့1 bedroom 2 bedroom လေးကြီးလဲစိတ်ဝင်စားတယ်ဆိုလို့ရှိရင် limited အနေနဲ့မတို့ကရောင်းချပေးတာဖြစ်တဲ့အတွက်ဟုတ်တယ်ညီမလေး limited ပဲ limited ဆိုတော့မပြောရတော့ဘူးဒီ1 bedroom 2 bedroom က limited ဖြစ်တဲ့အတွက်မြန်မြန်ဝယ်မှစိတ်ချမှာဟုတ်တယ်ညီမလေးဘာလို့ဆိုတော့2018လောက်မှာကုန်သွားတယ်ကုန်သွားတယ်ဟုတ်တယ်ရှင်ဟုတ်တယ်ရှင် 100% ကုန်သွားဟုတ်တယ်ညီမလေးဟုတ်ပါတယ်အမတို့ရှင်မှာတော့ဒီဈေးနှုန်းနေနေဆိုပေါ့နော် 1 bedroom လေးကြီးကနေစပြီးတော့အမတို့2 bedroom 4 bedroom လောက်ဆိုမြန်မာငွေ3,000ဝန်းကျင်ကနေစပြီးတော့အစားစားရှိမယ်ညီမလေး4,000-5,000လောက်တိရှိမယ်ပေါ့နော်အဲ့ဒီဟာကိုမှာpayment တန်းနေနေဆိုရင်50ရာခိုင်နှုန်းပေးတာနဲ့အခန်းပိုင်ဆိုင်ဝင်ရမယ်နေထိုင်လို့ရမယ်ပေါ့နော်ကျန်တဲ့50ကို4နှစ်ဆိုတော့စိတ်ဝင်စားတယ်ဆိုရင်မြန်မြန်လေးမတို့ showroom လေးလေးလာဖို့ဖိတ်ခေါ်ချင်ပါတယ်လို့ဟုတ်ကဲ့ကဲဝန်ကလည်းခေါ်တယ်ဟုတ်ကဲ့ခေါ်ဆိုတာပြိတ္တတရားအရန်နောက်နေ့ဆိုရင်ဆီကစီကားနေလာဘူးဟုတ်တယ်ညီမလေးဟုတ်ဆိုရင်မေကွန်းလေးလည်းမေးပြီးပြီဆိုတော့နောက်ဆုံးပဲအိတ်နဲ့လွယ်ဟုတ်ကဲ့ညီမလေးနောက်ဆုံးရဲ့ကန်ဆယ်မယ်ဟုတ်ကဲ့ဟွာလေးကတော့ air flyer တစ်ခုနဲ့အမတို့ USD 5000 coupon လေးနော်ညီမလေးဟုတ်ကဲ့ USD 5000နဲ့ air flyer တစ်ခုဆိုတော့နောက်ဆုံးပဲဘသူကအိတ်နဲ့လွယ်မလဲဆိုတာငင်းကုန်တယ်ငင်းကုန်ညီမဘာလို့ရေးခိုင်းတာညီမရေးပေးလေညီမလေးပဲရေးပါအဲဆိုရင်ခဏနေဦးနော်ဟုတ်ကဲ့ပါ just now နေရမ်းများနေကဲဆက်အောက်ကနေပြီးတော့ဆက်ချမယ်နော်ဟုတ်ကဲ့ပါကဲပြိတ္တကြီးကိုပြပြီးတော့ဆက်ချပြီကဲစကရင်ရှော့ရိုက်ချလိုက်ပြီဟုတ်ကဲ့ဒီတစ်ခေါက်ကမနဲ့ညီမနဲ့နမ
ပေါင်းလိုက်ပါပေါင်းလိုက်မယ်လေပေါင်းလိုက်ပါအများကြီးတော့ပေါင်းလို့မရ screenshot မှာငါးခုပဲဝင်တာဆိုဟုတ်ကဲ့အမကတစ်ကြိုက်တစ်ကြိုက်ဟုတ်ဆို၃ပဲဖြစ်ဖြစ်နေမှာဟုတ်ကဲ့ညာလည်းတက်ယူလိုက်မယ်ဟုတ်ဆိုနှစ်ဟုတ်ကဲ့ကဲနှစ်ဆိုတော့ကဲနှစ်ကအမရှင်းမလဲရမှာမလားဟုတ်တယ်ရှင်းမရဟုတ်နှစ်ကမရှင်းထားတဲ့အတွက်ကြောင့်မဟုတ်ဟုတ်ကဲ့ပြန်ယူလိုက်ဆိုရင်တော့ညီမလေးဟိုဟာဝင်ဖြစ်နေဟုတ်ကဲ့အဲ့ဆိုရင် sorry ပါဒီ lucky draw ကဒီ share like and share လေးလုပ်ပြီးတော့လက်မ emoji 3ခုမှတ်ပေးရတဲ့ဒီ lucky draw စီစဉ်မှာပါဝင်လို့ရမှာလို့ဟုတ်ကဲ့ share ပေးကြပါเนาะဒီမှာနှမျောစရာအဲ့ဆိုပြန်ယူလိုက်ပြန်ယူလိုက်ပါညီမလေးเนาะဟုတ်ကဲညာကြီးပဲလက်မတွေကဲ1 2 3ကဲဟုတ်ကဲ့ဆိုရင်နံပါတ်ကနှစ်ပဲလားညီမနှစ်ပဲဗလားနှစ်ပဲနှစ်ပဲเนาะနှစ်ပဲကဲနံပါတ်နှစ်ကန်တူးရှင်ကဲမแชร์ထားပြန်ဘူးဩအဲ့နံပါတ်တစ်ကแชร์ထားတယ်နံပါတ်နှစ်ကမแชร์ထားဘူးแชร์ပေးကြအောင်เนาะแชร์ပြီးတော့မှဒီ like and share လောက်ပြီးတော့မှဒီ lucky draw ပါဝင်တဲ့တူကဖြစ်တဲ့အတွက်ကိုဟုတ်ဟုတ်တင်ပါလေကဲအဲ့ဆိုရင်နောက်ဆုံးပိတ်အိတ်နဲ့လည်းဘာသူဖြစ်မလဲမလေးရင်ခုန်နေပြီကဲအများကြီးပါပဲဒါနေစားမနော်လမ်းမအများကြီးပဲအဲဆိုရင်1 2 2 3ရိုက်လိုက်ပြီမဟုတ်ကဲ့ပါနံပါတ်2အာရှဲထားတယ်ဒီတရားကကဲကိုစာနီးတဲ့ဩနံပါတ်1နံပါတ်1နော်ဒီမှာနော်စကရင်ရှော့ရိုက်ထားတာလေးပြပါမယ်ဟုတ်ဒီမှာပါစကရင်ရှော့ရိုက်ထားပေါ်ကတော့မပါဝါမပါဝါတော့ပါဝါတော့နံပါတ်1ကမမမနံပါတ်2ကကိုစာနီးပါကဲနောက်ဆုံးပိတ်အိတ်နဲ့လဲသွားတော့ကိုစာနီးပါဟုတ်ကဲ့ပါအဲ့ဟာလေးကိုစကရင်ရှော့လေးရိုက်ပြီးတော့ Goran City ရဲ့ page မှာတော့ page ရဲ့ချက်ပေါက်မှာချက်ပေါက်မှာဟုတ်ကဲ့တောက်ရပြီးတော့ထည့်ယူနိုင်ပါတယ်ဟုတ်ကဲ့ပါတကယ်လို့ကိုကိုတိုင်းဝယ်ယူမယ်ဆိုလို့ရှင်လေအမတို့ AD အမတို့ရဲ့ gift ဟိုဟာလေးရပေါ့ coupon လေးပေါ့နော်အဲ့လားလေးကို discount နေနဲ့ extra tag ရရှိမှာဖြစ်ပါတယ်ညီမလေးဟုတ်ကဲ့နောက်ဆုံးပိတ်အိတ်နဲ့လွယ်တဲ့အကိုကြီးကိုပြပါမယ်ဒီမှာပါကိုစာနေကိုစာနေပါကဲနောက်ဆုံးပိတ်အိတ်နဲ့လည်းသွားပါပြီ UST 5000နဲ့ air fryer ပါဟုတ်ကဲ့ပါကဲတော့တော့ပစ်တင်တယ်ဘာလို့လဲဆိုတော့နောက်ဆုံးပိတ်အိတ်နဲ့လည်းဟိုနှစ်ခေါက်လောက်ကြော်ရတာနှစ်ခေါက်သုံးခေါက်လောက်ကိုဆိုအရန်ကန်ကောင်းပါတယ် congratulation ပါအခုလိုမျိုးဟိုရဲ့ live ကိုဒီစောင့်ကြည့်ပြီးတော့အာဒီပေါ့ဒီ lucky draw ပါလဲပါဝင်ပေးတယ်ဒီ Korean City condo minion ချောင်းကိုလဲစိတ်ဝင်စားနဲ့နားထောင်ပြီးတော့လေ့လာပေးတယ်လေ့လာပေးတော့လည်းတကယ်ကျေးဇူးများတင်ပါတယ်ဟုတ်ကဲ့ပါကဲအမောက်လည်းကျေးဇူးများတင်ပါတယ်ကျေးဇူးပါညီမလေးဒီကုမတို့ Korean City ရဲ့ page ကိုပေါ့နော်စိတ်ဝင်စားတယ်ဆိုလို့ညီမတို့ရဲ့ page မှာ Facebook Messenger ပဲဖြစ်ဖြစ်ညီမတို့ဒီ like award ဝင်ပြီးတော့လေ့လာလို့ရပါတယ်တကယ်လို့စိတ်ဝင်စားတယ်ဆိုလို့ရှင်ညီမတို့ရဲ့ message ပေါက်ထဲမှာဖုန်းနံပါတ်လေးတွေလည်းခြံပေးခဲ့လို့ရပါတယ်ညီမတို့ဘက်ကနေပြီးတော့တာဝန်ကျ sister ကနေပြီးတော့အကြောင်းပြန်ပြီးတော့ဆက်သွယ်ပေးပါမယ် information ပေးပေးပါမယ်ပေါ့နော်ဟုတ်ကဲ့ကဲအဲ့ဆိုရင်အခုဝန်ရဲ့ live လေးကိုကြည့်ပြီးတော့ Korean City Condominium အကြောင်းကိုစိတ်ဝင်စားလို့လေ့လာခြင်းနဲ့ပရိသတ်တွေလည်းပိတ်ရမရှိဖွင့်နေတာဖြစ်တဲ့အတွက် show flat လေးကိုလာရောက်ပြီးတော့လေ့လာလို့ရပါတယ်မနက်9နာရီနဲ့ညနေ5နာရီကိုလည်းပေးထားရဲလာရောက်လေ့လာရဲဒီ customer တွေအကုန်လုံးကိုဒီ Korean City ရနေပြီးတော့ဒီ City Map coupon လေး coupon လေးတွေရဲ့မတော်ဒီ Korean City ရဲ့ logo လေးနဲ့ ठी လေး ठी လေးရဲ့ design လေးနဲ့ data လက်ဆောင်လေးနဲ့အမြဲတမ်းလာလေးလာလေးလာတဲ့သူတွေတောင်မှဒီလောက်ဒီလိုပြန်ပြီး data လက်ဆောင်ပေးနေဝယ်ရွက် customer တွေကတော့ပြောမနေနဲ့ပါဘူးနော်ဟုတ်ကဲ့ပါလာရောက်လေ့လာဖို့လည်းဖိတ်ခေါ်ပါတယ်ဒီ Korean City ကတော့ရန်ရှင်လမ်းမရန်ကင်းလမ်းမပေါ်မှာတည်ရှိတာဖြစ်တဲ့အတွက်ရန်ကင်းရန်ကင်းလမ်းမကြီးပါလေဟုတ်ကဲ့ပါရန်ကင်းမြို့နယ်ရန်ကင်းလမ်းမကြီးပါပေါ့နော်ဟုတ်ကဲ့အဲကြောင့်လာရောက်လေ့လာဖို့ဖိတ်ခေါ်ပါတယ်နေထိုင်ဖို့အတွက်လည်းအရန်ကောင်းတာဖြစ်တဲ့အတွက်ဒီမှာဝယ်ပြီးတော့နေမယ်ဆိုရင်တော့ဖိတ်ခေါ်ပြပါညီမတို့ရန်ကြည့်ပြီးတော့ရန်သဘောကျနေပါဟုတ်ကဲ့ပါညီမလေးအခုရွေးလိုက်တဲ့ reservation ခန်းလေးကိုလည်းအမအကောင်းဆုံးမတို့ဘက်ကနေအကောင်းဆုံး discount လေးနဲ့ဝယ်လုပ်ပေးပါမယ်ညီမဟုတ်ကဲ့ဟုတ်ကဲ့ပါပြည်သက်ကြီးလည်းဒီ Korean City live လေးကိုကြည့်ပြီးတော့ဟိုသိချင်တာမပါသေးဘူးဆိုလဲ page မှာတောင်းပေးဖို့မမေ့ချနဲ့နော် hotline ဖုန်းနံပါတ်လည်းရှိပါတယ်ပြီးတော့ comment မှာဒီကိုယ့်ရဲ့ဖုန်းနံပါတ်လေးကိုမှတ်ပေးတာနဲ့ Grand City ကနေပြီးတော့ဒီတာဝန်ကျတဲ့မာရိုဆစ်စတာကနေအကြောင်းဒီပြန်ပြီးတော့ information နဲ့ပေးပါတဲ့အတွက်အရန်ကိုပြပြဆုံးနဲ့ဒီဟို Grand City ကိုလည်းလေ့လာပါလို့ဖိတ်ခေါ်ချင်ပါတယ်အခုလို live လေးကိုအဆုံးထိကြည့်ရှုပေးကြရတဲ့အတွက်လည်းကျေးဇူးများတင်ပါတယ်ကန်တူးရှာကန်ထူးကြရဲ့ကန်တူးရှင်နေအားလုံးလည်း congratulation ပါအားလုံးတတား